อันนั้นถ้างาบาหูชิโคบาอิพยาอนันตะ5บาကိုရှ िख ခိုးပြီးတဲ့နောက်အားလုံးတရားနာပြိတ္တအဘုန်းကြီးဒီကနေ့ရှေ့ပိုင်းမှာဒါနနဲ့ပတ်သက်တဲ့ဒါနကံဆိုင်ရာအဖျားပြာကိုဘုန်းကြီးဟောပါမယ်ဒါနနဲ့ဆိုင်ရာဆိုရင်ဗုဒ္ဓဘာသာမြန်မာလူမျိုးများသည်ဒီဒါနကိုအကြောင်းခံ၍လူပြေနတ်ကြီးပြမပြေကျင်းလီခံစားပြီးတော့နိဗ္ဗာန်မရသေးရင်တန်တရာတခွင်မှာကျင်းလီကြတရိษံဖြစ်ခွေဖြစ်ဝက်ဖြစ်ကြက်ဖြစ်နွားဖြစ်အစရှိသဖြင့်ဒီလိုကပြောင်းကပြန်စုံဆံဖြစ်နေကြတဲ့တတ္တဝါတွေမှာဒါနမပါရင်တန်တရာမှာခီးကောမလားရေဘူးနဲ့ဖဏမပါတော့ຫນွေကာမတိဒါနနဲ့သီလမပါတော့သေကာမတိမိသည့်ပုဂ္ဂိုလ်မဆိုခွေးဖြစ်တော့လဲခွေးကသူ့ဘဝလေးချမ်းချမ်းသာသာနေခြင်းလားနွားဖြစ်ပြန်တော့လဲနွားကသူ့ဘဝလေးချမ်းချမ်းသာသာနေခြင်းလဲလူဖြစ်ပြန်တော့လဲလူ့ဘဝလေးချမ်းချမ်းသာသာနေခြင်းများလားနတ်ဖြစ်တော့လဲထို့သူမြမဖြစ်တော့လဲထို့သူဒီလိုနေခြင်းညသဖြင့်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်တိုင်းဘာလုပ်ရမလဲဒါနပြုပါဒီဒါနကိုပြုတဲ့အချိန်ခါမှာလဲပဲဖယားမကြိုက်တဲ့အလုလားလို့ဆိုတော့ဖယားကိုယ်တော်မြတ်သည်ပါရမီ10ပါးမှာဒါနပါရမီကစပြီးတော့ဖြည့်ခဲ့ဒါနပါရမီကဘုရားကိုယ်တော်မြတ်ကြီးစပြီးဖြည့်ခဲ့တဲ့ဖြင့်ဘုရားကိုယ်တော်မြတ်သည်ဒီဒါနရဲ့အကျိုးတရားတွေကိုလည်းများစွာဒေသနာကျမ်းဂန်မှာဟောထားတာရှိပါတယ်သို့တော်လည်းပဲဒီဒါနကိုလူတိုင်းသဘောပေါက်သလားလို့ဆိုတော့လူတိုင်းသဘောမပေါက်ကြသေးဘူးဘုန်းကြီးတောရွာတရွာမှာကြုံခဲ့ရဥပုံနေကြီးဥပုံနေကြီးရှိရနေကြီးပေါ့တရာကြီးတယောက်အသက်60ကျော်ပါပြီဥပုသ္တရေနဲ့ကျုပ်နဲ့စကားပြောနေကဒဇင်ကြီးခါချိတ်ပြီးတော့ကျောင်းပေါ်တက်လာနောက်ဒဇင်ချဖယားရှင့်မခိုးဘူးဘုန်းကြီးရှင့်မခိုးဘူးတင်မလင်ခွေးဆိုင်ကျုပ်ကမူကြည့်ရင်အလွန်သိတယ်ဘုန်းကြီးရှင်မခိုးပဲဝင်ထိုင်တော့ဘုန်းကြီးကမေးတရားကြီးဥပုဆောင်လာသလားလို့မေးစဉ်းစားပေါ့ဘုန်းကြီးမသိလို့မေးတာမှမဟုတ်ခဲနဲ့ပုံစံကြည့်ပြီးဥပုဆောင်လာတာမဟုတ်မှန်သိလို့တမင်သက်သက်မေးတရားကြီးဥပုဆောင်လာသလားလို့ဆိုတော့သူကပြောတယ်စောင့်ပါဘူးကူတော့ဘာပြုလို့လဲတခါကြီးရဲ့လို့ဒီမှာသူများတွေဥပုသ်စောင့်နေတယ်။အိုးအဲ့ဒါဒုက္ခဖြစ်ခြင်းနဲ့လူတွေမှုဥပုသ်စောင့်တာတဲ့ဗျာ။စပုံလေးစပုံလေးနားထောင်ကြည့်။တခါကြီးရဲ့လို့ဥပုသ်စောင့်တာဒုက္ခဖြစ်သလားလို့။ဖြစ်တာပေါ့ဗျာတဲ့အရှင်မယားတို့ဟောနေတဲ့အကြောင်းအကျိုးအကြောင်းအကျိုးနဲ့မဟောဘူးလား။ဟောတာဘောတကကြီးကအကြောင်းကျိုးဆိုတာဥသတိလာတို့ဟောခြင်းလို့ဟောတာမှမဟုတ်ပဲဘုရားဟောတဲ့အတိုင်းဟောရတာပဲ။ကဲဒါဖြင့်မင်းမယ်ဘုရားတဲ့။ကဲမင်းစမ်းပြလို့ဥပုံစောင့်တာအကြောင်းလားအကျိုးလားတဲ့။ဟောတကကြီးဥပုံစောင့်တာအကြောင်းဘောဗျာ။ဒါဖြင့်ဒါနပြုတာလှူတာဘောဗျာ။အရကကြီးရဲ့လို့လှူတာလေအကြောင်းဘောဗျဒါဖြင့်ဥပုသ်ဆောင်တဲ့အကြောင်းတရားတွေလှူတဲ့အကြောင်းတရားတွေလုံနေရင်
အကျိုးတရားဖြစ်မလာနိုင်ဘူးလားကိုတော်တဲ့ဩခက်လိုက်တာတကားကြီးရဲ့လို့အကြောင်းလုံးမှတော့အကျိုးဖြစ်ပေါ်လာမှာပေါ့ဒါပြီးဥပုံစောင့်လာသည်လှူလာသည်အကြောင်းဆိုရင်အကျိုးဖြစ်လာမှာကဘာ၄လဲဗျာဩခမရတို့သီလစောင့်တည်တော့အသက်ရှိမယ်ပေါ့လို့ဒါနပြုလှူတော့ချမ်းသာမယ်ပေါ့လို့ထာလူချင်းနာကူတော့အမေသူကနိုင်ပေါက်ရောက်သွားတယ်အောင်မေဘာပြုလို့တော့တကကြီးရဲ့ဟာဘာပြုလို့ရမလဲကူတော့တဲ့ရင်းရင်သီသီဖုန်းကြီးကိုကူတော့ကူတော့နဲ့ခေါ်တဲ့လူတွေရှိတောင်ဘူးတော့မရှိပါကူတော့ကူတော့ကူတော့ဆိုတာလေးကြုံပြောဦးမယ်ဖုန်းကြီးချင်းသုံးတဲ့အသုံးအနှုတ်ရှင်ဖျားလို့သုံးတချို့ကဖုန်းကြီးကူတော့ကူတော့မလုံနဲ့နော်အဲ့ဒီတကကြီးကကျုပ်ကိုကိုတော်နဲ့ဒီပြစ်ရိုက်ကောင်းပြီကိုတော်တဲ့ဒါလိုချင်တာပဲတဲ့သီလစောင့်တည်တဲ့အကြောင်းတရားတွေဒါနပြုလှူတဲ့အကြောင်းတရားတွေဒီအကြောင်းတရားတွေကြောင့်တန်တရားတစ်ခွင်မှာအသက်ရှင်နေမယ်ကိုတော်တဲ့ချမ်းသာတာတွေခံစားနေရမယ်ကိုတော်တဲ့အဲ့ဒီအကျိုးတရားတွေကိုခံစားနေရရင်လိုချင်တာကနိဗ္ဗာန်ချမ်းသာတာအသက်ရှိတာတွေခံစားနေရသဖြင့်ဒါနိဗ္ဗာန်မရောက်နိုင်အောင်တန်တရားရှိအောင်ကြားတဲ့တုံ့ခုထားတာကတော့နားထောင်တော့ဘူရူဘာရနဲ့ဥပုံဆောင်ပြင်းတဲ့လူတွေမလှူချင်တဲ့လူတွေတော့လုံးလိုက်နိုင်တဲ့စကားပြောဘူရူဘာရနဲ့ဘာမှမသိတဲ့လူမျိုးလိုက်နိုင်တဲ့စကားပေါ့ကျုပ်ကပြောတယ်တခါကြီးရဲ့လို့ဒါနပြုလို့ချမ်းသာတဲ့အကျိုးတရားကြီးခံစားနေရတာနိဗ္ဗာန်မရောက်နိုင်ဘူးတန်တရားရှိတယ်ဆိုတာတခါကြီးဒါနကောင်းကောင်းမသိလို့ပါလို့အဒါနပဲမသိရမလဲကိုတော်တယ်ဒါနဆိုတာလှူတာပဲတကကြီးလှူတာလေးတစ်ခုလောက်မှတ်ထားတာကိုလို့ကျုပ်လက္ခဏာတစ်ခုပြောမယ်ဒါနဆိုတာစသနာလက္ခဏာရှိတယ်တကကြီးရေစွန့်ကြဲခြင်းလက္ခဏာရှိသဗျာလို့စွန့်ကြဲခြင်းလက္ခဏာရှိတော့ဒါနကိုခမကျုပ်ကနားလည်အောင်ပြောရမယ်ဆိုရင်ခမားကဘုန်းကြီးလှူတာဒါနဖရာလှူတာဒါနဒါလောက်ထင်တာမဟုတ်ဘူးလို့ဘုန်းကြီးလှူတာလဲဒါနဖရာလှူတာလဲဒါနတတောင်းစားပေးတာလဲဒါနဖို့သူတော်လောင်းတာလဲဒါနသီလရင်လောင်းတာလဲဒါနတကကြီးဒါနအကြောင်းရှောက်ပြောရမယ်ဆိုရင်ခမည်းအိမ်ရှိတဲ့ခွေးဝက်ကြက်နဲ့ဒါရီကျွေးတာလေဒါနလို့သာသနာလက္ခဏာရှိတယ်တကကြီးရဲ့လူဒါနကျုပ်နားလည်အောင်ပြောနေပါတယ်လို့ဂိုက်ကောင်းပြီဗျာလို့တန်မယာတိုးခြင်းသလားရှည်ခြင်းသလားပြုတိုးခြင်းတယ်ကုတော်တဲ့တိုးခြင်းလို့ဥပုံမဆောင်ဘူးဩတိုးခြင်းလို့ဥပုံမဆောင်ရင်ကိုင်ကျုပ်မေးပါမယ်တကကြီးရဲ့လို့ခမရအခုခါကဖြုတ်ချတာဘာကြီးတို့ဒဇင်ဖရာတဲ့ဒဇင်ဖရာဘာလို့ဖို့နွားစာရိတ်မယ်ဒါနပြုတန်တရားရှည်တယ်ဆိုတဲ့လူကိုကျုပ်ကလက်တွေ့ပြောနေတာကျန်းကန်စကလုံးပါဘူးနွားစာရိတ်မလို့တဲ့အဲ့ဒီနွားစာကဘုသူ့ကျွေးနွားစားဆိုအင်္ဂါနွားတွေကျွေးမှာပေါ့ကွတော့တကကြီးလို့အကြောင်းတရားပြုလို့အကျိုးတရားတွေရလို့တန်မယာရှည်မှာကိုကြောက်ရင်အဲ့ဒီနွားမကျွေးနဲ့လို့နွားကျွေးတာ ਨੇ ဒါနာနွားကျွေးတာ ਨੇ ဒါနာတကကြီးရဲ့ဒါရီလားလို့ဆိုတော့ကြုတ်ပြောအောင်ခမရတန်မယာတွေလုံးမကျွေးဘူးလားအကျွေးရမှာပေါ့ကိုရတဲ့ဒါကတော့ဖရာဟောထားတဲ့ပုဒ္ဒဒါရတတင်ကဟော။ဟောဗျာဖရာပြုတဲ့ဒါနကိုခြေစုံပြစ်ကံပြီးအခုမှမြန်ဖရာဟောပုဒ္ဒဒါရတတွေပါလို့ပြန်မလားလို့ခင်ဗျာ။ဒါနကြံဒီကဟောလည်းမထင်နဲ့ဖရာဟောတာပြောလို့ခ
ခမရသားမရလဲလောက်မကျွေးနဲ့တကားကြီးအဲ့ဒါဒါနာဗျာအကြောင်းနေလို့ခမရကအကြောင်းပြက်ရင်တန်တရာတို့လိုက်မယ်ထင်တဲ့လူဆိုတော့အကြောင်းပြက်တရားဟောရမယ်ခမရတနေ့ထမင်းဗန္ဒနာစားနှစ်ထပ်ကိုတော့ပုံမှန်စားရင်တခါတခါတနေ့၅ထပ်လောက်စားမစားနဲ့လို့အကြောင်းပြက်ချင်တယ်ဒါနပြုရင်တန်တရာရှေ့မှာကြောက်လို့အဲ့ဒီအကြောင်းတွေကိုပြက်ချင်တယ်ဆိုရင်တကကြီးထမင်းမစားနဲ့ထမင်းမစားဘဲနေလို့ခုနှစ်ရက်ပြည့်လို့ရှိရထမင်းအသက်ခုနှစ်ရက်မစားရင်သေးကိုင်းတူသလားဗျာလို့တန်တရာပြက်သလားဗျာလို့အကြောင်းခမားကအသက်ရှည်တာတွေခံစားနေရလို့ရှိတယ်ဆိုရင်ကိုင်းအသက်တူအောင်ခုနှစ်ရက်မစားဘဲနေသေးပါပြီလို့တူသလားတန်တရာပြက်သလားလို့ရောက်သလားလို့နှိပ်ပါကျုပ်ဒီတိုင်းမေးလိုက်တော့ဘယ်သူနဲ့မှကာတိကတ္တမပြဘူးတဲ့ကိုတော်နဲ့တောင်ကာတိကတ္တပြူ။ကဲစဉ်းစားကြည့်ပြေးစားကြည့်သူကကတ်သလားကျုပ်ကကတ်သလားလို့။တခါကြီးရဲ့လို့ခမည်းဒါနအကြောင်းမသိလို့ပါလို့နောက်ရက်ကိုလေးလို့အေးအေးဆေးဆေးလာခဲ့ပါလားဗျာလို့ခမည်းနဲ့ကျုပ်နဲ့ဒါနရှင်းသန်းလို့ရအောင်လို့ကျုပ်သူ့ဖိတ်ခေါ်ပါလာတယ်နောက်ရက်နောက်ရလာတော့ကျုပ်ဒါနကံနေကြီးခွဲပြောလိုက်တပ္ပုရိသဒါနငါမျိုးသူတော်ကောင်းလှူတဲ့ဒါနတွေဒါတွေကိုကျုပ်အကျေရဝင့်ရှင်းပြီးတော့ပြလိုက်တဲ့အချိန်ခါမှာစေရနာကံကောက်ပုံနေဒါနပြုတဲ့နေရာမှာလှူလိုက်လို့ပစ္စည်းကုန်မှာနှမျောရင်လောဘဒီပစ္စည်းကုန်မာကိုမနှမျောပဲနဲ့ငါလှူလိုက်တဲ့ဟောဒီအလှူဒါနကြောင့်ဒီဘဝကသိရင်နောက်ဘဝမဆင်းရဲဘူးလူချမ်းသာကြီးရမှာကွာမျောလင့်ချက်လောဘပဲနတ်ပိတ်မှန်ကြီးခံစားရမှာကွာနတ်ပြည်ရောက်မှာကွာလောဘပဲဒီလောဘဥစီပီလုတ်တမခမားတို့ကျွတ်တူတန်မြာရှိရမှာပဲတန်တရာရှိတယ်တန်တရာရှိတယ်ဒါနပြုတန်တရာရှိတယ်ဆိုတဲ့စကားလုံးလေးကပုံမှန်အတက်လွဲနေတာပါတကားကြီးရဲ့ဒါနကတန်တရာမရှိဘူးခမည်းတော်ကျွတ်တို့အစ္ဆတတန်တံမှာကိမ့်အောင်ပြီးတော့နေတဲ့လောဘကြောင့်ခမည်းတော်ကျွတ်တို့တန်တရာရှိကြပါလေကျုပ်နောက်ဥပမာပြောပြကဲဆိုကြပါစို့ဗျာလို့လက်သမားလှုပ်လို့ရရနာကစားလှုပ်လို့ရရဘယ်လိုစည်းဝါးရေးနဲ့လှုပ်ရရရတယ်ဗျာလို့ငွေ38,000နဲ့ထက်ဈေးရဲလျှောက်သွားလိုက်ခောက်ဆွဲစားခြင်းဒီငွေ30နဲ့ဝယ်စားစိတ်နဲ့ဤတယ်အဖွာလူတန်းလောက်ခြင်းနဲ့ငွေ30နဲ့ဝယ်သားချူတယ်ဤအနောက်တစ်ခါသွားစားလိုက်ဦးမုံဒီစားခြင်းနဲ့ထမင်းစားခြင်းနဲ့အကျက်သားကျော်စားခြင်းနဲ့ဘဲသားကျော်စားခြင်းနဲ့စာကျင်တာကိုခမားဝယ်စားအဲ့ဒါငွေ30ကကျုပ်နဲ့စားပါလို့ခိုင်းမလားဗျာလို့ခိုင်းပါဘူးဗျာကိုစားခြင်းလို့စားတာလို့ခမားရှာရတဲ့ငွေ30ကခိုင်းတာမဟုတ်ဘူးလို့ကဲဘီလာရေဝယ်တော့ဗျာချိုးတယ်ဘားဆိုင်ဝင်ထိုင်ညာမူးတယ်ငွေ30ကကျုပ်နဲ့တော့ပါလို့ခိုင်းသလားမခိုင်းဘူးလို့ကိုတော့ချင်လို့တော့တာအဲ့ဒါဥပမာပြောလို့ခမားတို့ကျွတ်တို့အခုလှူနေကြတယ်ဆိုတော့ဖယားလှူတဲ့ဒါနဖြစ်ဖြစ်ဘုန်းကြီးလှူတဲ့ဒါနဖြစ်ဖြစ်အတရိဆန်နေကျွေးတဲ့ဒါနဖြစ်ဖြစ်ဘုသူတော်သီလရင်းနေလောင်းတဲ့လှူတဲ့ဒါနဖြစ်ဖြစ်အဲ့ဒါခမားတို့ကျွတ်တို့ဘယ်စည်းဝါနဲ့ရရရှာထားတဲ့ငွေ30နဲ့အဲ့ဒီဒါနနဲ့တူပါတယ်ငွေ30ဒီကျုံနဲ့ဝယ်စားပါလို့မပြောသလိုခမားတို့ကျွတ်တို့ပြုတဲ့ဒါနကလည်းပဲကျုပ်ဒါနကြီးပြုပြီးတော့လူချမ်းသာကြီးတောင်းလိုက်စမ်းပါပြုလို့ဒါနကခိုင်းသလားတကားကြီးရဲ့လို့ခိုင်းပါဘူးဗျာဒါပြီကျုပ်ဒါနကြီးပြုပြီးတော့နတ်ချမ်းသာကြီးတောင်းလိုက်စမ်းပါလို့ခိုင်းသလားလို့ခိုင်းပါဘူးမခိုင်းဘူးဗျာဒါမြင်ဘာပြုလို့
地摊那叫路钱的那钱那里呀，但那到半个晚出来不干的心里头，第一个交的要有路人，第二交的要压力没，第二交的要的压力当然要心里没，天爷没路外没奶奶，黑路培养个没好玩的，哎里啊交的要的别呀别交，路人那样嘛，碰到嘛我们倒嘛呢，为我单单那培养培养就真好个。不要好的江岸边际来着阿爸妈的干爸那母亲妈的咱那孤的了。妈喊张威浪妈咱那里孤的了我好度。那些我的咱爸的爸吃的话我的没我阿哈里懂得过的。大巴黎。你妈路标没有路。黑夜的时候路的咱那屁屁。威浪妈不拿去路的路当地吃不用啥呀啊美国的他们也唱的路的咱那屁屁。碰到马骨当然碰到马骨压力。大家那般高的时候那为我当大家的那般都没压不住。哎这里都大路见那陪压的把他的包包来点么的。啊都快家的这个啥手来那么长的。大家就比那帮没有不说他的这样搞来边要不要大家读啊大家一千奥那场奥那路碰到嘛找人家的路强大那强大别嘛强大找人家的那帮没有不路就表的这个路路那帮没有不路这苦的表达不服碰到嘛到那他那么碰到嘛来呀那年那帮嘛呀他说的呀那帮要奥地他那边路就这么来一他们碰见阿祖啊看见我还好读的巴黎巴黎碰你的背你的爱的书啊杨背的某江港啊拉的书有了一他们碰见阿祖啊看见我还好读的了有时间阿达瓦路也给别人有一万笔书中来买书眼片达瓦嘎摩里书比谁嘎摩里书那么当波的书路书的爱的书都买过路见那亚奶奶的嘎子那心奥变丢呀别人那场呢达那当那亚西的书达的培养啊ダーナが知らんもっぱぶわーれ。えり、ダーナ、あちゃんぼんま、ローバーれが、ライライ、うしびろ、にろ、ローバーじゃん、知らんしばれ、れ、ウィンザ。ダーナ、ダーナ、ビュー、ダーナ、や、知らん、そうです、ガーれ、ぐ、ちょっと、ぼんま、あたん、まーにれ、ローバーぼ、ぴょんたらいば。えだじ、べぼ、ぴょんたや。当那样写的书的他那叫那罗巴叫他叫路人的样子里不行大吉啊就不是不露那么啊想啊都没有人闹面要让来么多年咯要让来么多年别人来呢不是比较没比较路前呢都看看对穷人呀那帮助的一般比较路巴比较要当那样多巴的什么样当的呀都在说着该说着把路边的比较这个路来比较那帮路线路那帮当来那帮的地方怎么挖人呢没压力不压没压力也当的呀我尽力呀欧美的呀当的呀尽力的话什么样的呀在路边的那的比较这个强大经济的啊不压那批的那强大经济的啊不压那帮当的不压的那帮啊没压力吧呢那不话的嘛经历的压着路皮的路强的那皮的那强的没当路这边的路那帮没压的摸摸地里那个别别的多压嘛啦地强的压力嘛看啥压的不拉不压路啊那么小呢看啥压的哎那就把乌巴马的卡变标该不一大几个拿来哦，哎的乌巴马的就不要话嘛，不一大几个当五万的比如，啊，明年查个，明年来要买两万片，不要买两万多，明年来要买两万片，片比明年来要奶奶两万几呢，没查不得，
စီလိုက်သွားပြီတောင်းမူပူရာပြီးတော့ဟိုဘက်ဘာပူရာစတွေ့ရပါတယ်ကြီးတော့ဟုတ်ပြီကျုံမသိလို့မေးတာနော်မိသားနဲ့မသွားတော့လည်းမသိတဲ့လူတွေအများကြီးပါမှာပေါ့ဟိုကျုပ်လည်းပဲစီတော့စီတယ်ဒီပူရာပြီးဟိုဘက်ဘာပူရာမှမသိလို့ကန်ချိုကြပါစို့ပြကြီးတော့ပူရာကစပြီးတော့ဟိုဘက်ဟိုဘက်ဘူရာတွေဘူရာတွေဘူရာတွေရှိမန္တလေးမရောက်ခင်ကြားမှာအတော်လေးများမန္တလေးရောက်နိုင်တဲ့လက်မှတ်ကြီးဖြတ်ပြီးမိသားပေါ်စီးသွားတဲ့လူတယောက်ကမန္တလေးမရောက်ခင်လမ်းရှိတဲ့ဘူရာယုံတွေငါဖြတ်သွားခြင်းလိုက်တာကွာလူများတောင့်တเสียလို့သလားဗျာမလို့ဘူးမန္တလေးရောက်နိုင်လက်မှတ်ကြီးဖြတ်သွားတော့မရောက်ခင်အမလေးဒီဘူရာတွေဖြတ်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 ကြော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 ပြီးတော့သွားရအဲ့ဒါဥပမာမန္တလေးကိုနိဗ္ဗာန်နဲ့တန်တန်ထားဥပမာတကယ်နိဗ္ဗာန်ပြောနေတာမဟုတ်ဘူးမန္တလေးကိုဥပမာနိဗ္ဗာန်တန်တန်ထားပြီးတော့ကဲဒီတောင်ကုန်မြို့ကနေပြီးတော့နိဗ္ဗာန်ရောက်စေနိုင်တဲ့မိထလက်မှတ်နဲ့တူတဲ့ဒါနာကြီးပြုလိုက်နိဗ္ဗာန်ရောက်စေနိုင်တဲ့ဒါနာကြီးပြုပြီးတော့ခမည်းတော်ကျွတ်တို့သည်တန်တရာခရီးမှာခမည်းတော်ကျွတ်တို့ရဲ့ဝိညာဉ်သည်ဟူသောယထာပေါ်မှာစီးသွားပြီဆိုကြပါစို့စီးသွားလိုက်တော့နိဗ္ဗာန်ကိုမရောက်ခင်မန္တလေးမရောက်ခင်ဖြတ်သွားရမယ်ဘူရာယုံတွေနဲ့တူတဲ့လူဘဝလူချမ်းသာလူဘူရာယုံနတ်ဘဝနတ်ချမ်းသာနတ်ဘူရာယုံမြမဘဝမြမချမ်းသာမြမဘူရာယုံဆိုတဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာဓာတ်တွေဆိုတာဟာပိသကြီးနိဗ္ဗာန်မရောက်ခင်ဖြတ်ဖြတ်မသွားရဘူးလားဗျာတပည့်တော်တို့နိဗ္ဗာန်ရောက်ခြင်းလို့ဆုတောင်းပြီးဒီချမ်းသာတွေမခံစားရတော့ဘူးလားဖရာလို့ဆိုတော့နိဗ္ဗာန်မရောက်ခင်ဖြတ်ဖြတ်ပြီးတော့မန္တလေးမရောက်ခင်သွားရမယ်ဘူရာတွေနဲ့တူတဲ့ချမ်းသာတွေမှုတောင်းနေစရာလိုသေးသလားပြိဿကြီးဘူရာဗျာမလိုတော့ဘူးတဲ့ဗျာခံစားသွားရမှာပဲတဲ့ဒါကြောင့်တရားနာပြိဿကြီးနိဗ္ဗာန်ကိုရောက်စေနိုင်တဲ့ဒါနာကြီးပြုပြီးကမျှဖြင့်တကားကြီးရဲ့လို့တောင်းနေเสียမလို့မတောင်းလည်းရပါတယ်လို့ဒါကြောင့်ဒါနသံသရာရှိတယ်ဆိုတာမယုံပါနဲ့ဗျာလို့ခင်ဗျာကြုတ်ပြောတာသဘောပေါက်သလားလို့ဆိုတော့အတော်လေးသဘောပေါက်သွားတယ်သဘောပေါက်ရုံမကဘူးနောက်ရက်ဒီကြောင်းလာတော့လေအမဲလက်ဖက်ချောက်လေးပါလာမဲဆွန်းဆန်လေးတွေပါလာတယ်လက်ဖက်ရည်လေးပါလာနောက်ရက်ဆွန်းအုပ်တွေပို့လာတကကြီးအတော်ဟန်ကြသွားပြီလို့ကြာရောက်ကိုဖရားတဲ့တပည့်တော်သူကခက်တယ်ဖရားတဲ့စာကလည်းသိတတ်တာမဟုတ်ဘူးတဲ့ဟိုလူတွေပြောတော့လေအဟုတ်ပဲဖရားတဲ့ရှင်းတုံးကနိုင်ငံရေးစကားပြောတဲ့လူတွေကိုတော့ကအဖိုးကြီးဆေးလိပ်ကြီးတောင်နောက်ခဲပြီးမြေကြီးလက်ဝါးနဲ့ရိုက်တာလို့ပေါ့ရှင်းတုံးကနိုင်ငံရေးသမားတွေပြောတယ်ခုခေတ်တော့နိုင်ငံရေးသမားမရှိလို့နိုင်ငံရေးသမားကအမလီဟောရီလိုခုံကြီးကိုလက်သီးနဲ့ထုထုပြီးတော့ခမည်းတော်အတွဲကျွန်တော်ကောင်းသားအောင်လို့ပါပြောတော့ဆေးဘောလေးခဲတဲ့ခေါင်းပေါင်းနဲ့ဖူးကြီးကထာမှန်တကွာဟိုကပြောတဲ့စကားလည်းမစင်စားဘူးခမည်းတော်အတွဲကျွန်တော်ကောင်းသားအောင်လို့ဟာလက်သီးလက်မောင်းတန်းဟေးထာမှန်တကွာတကာကြီးအဲ့ဒါလို့ဖြစ်နေတာပဲလို့သဘောမပေါက်ဘူးကိုနားမလဲတာနဲ့သူတို့သိတဲ့စကားလုံးကိုကိုမဝေပန်တတ်တာနဲ့ပဲသူတို့ပြောတိုင်းဒါနသံသယာရှိတယ်ဆိုတာနောက်လိုက်မသွားပါနဲ့ဗျာလို့ဒါနဖယားဟောတာပါလို့ကဲတကာကြီးသဘောပေါက်ကလားလို့ပေါက်ပါပြီဗျာတဲ့တပည့်တော်သူတို့ပြောတော့ကအဟုတ်ထင်ပြီးသူတို့နောက်လိုက်မိတာဗျာတဲ့ခုတော့မှန်မှန်သိလို့နောက်ကတပြည့်တော်ကိုဟိုဆရာတကာရင်အောင်းမိပြီးတော့ဆုံးမပါတဲ့တွင်တင်ပါတဲ့ဝန်ခံတယ်ဝန်ခံပြီးတဲ့နောက်ဘသူညင်းထားတဲ့စကလုံးရဲ့မသိဘူးသူနောက်တစ်ခေါက်ကြောင်းရောက်ရောက်လာတော့ကြုတ်ရှောက်ရှင်မရတဲ့
哦，培养好他的江南女人嘛，黑木文大多数在西的培养。哎，你黑木文大多嘛培养的，特别多如包你的江门女的哈，长龙不满呐，我表龙不满呐，积极的路表的培养。江月当前的路啊，苦刻路，你们的家不培养。哎，那几个，来讲我偏不比，我来唐山他来，哎，路路的包包家路，哎，那路的我早样子也不行，哎，那把表弄了，这为啥不要的？哎，那的明年呐，哎，路的家要钱的，这为啥得钱的？这个几路过路没把路了，没钱是啊，路了这个几修断了没？就个没讲是阿得雷鼓就表个，干别大姐脑壳来敲比手机上嘛。哎呀，哎呀没讲呀，上哎呀没讲呀，跟哎呀没讲呀，老哥哎呀没讲呀，哎呀上跟老哥，哎呀也上也跟也老哥。为哪苦着？别苦啊！不要紧张嘛。哎，人家胃出来了，很暗呢。哎，好管家，这里里的皮家，培养呀，我们讲呀，我，这都培养呀，讲没了，包的呀那边的，三家朋友的么搞，我讲我朋友把车看呀。这都三代都阿里好门的里嘛不被阿巴地被阿巴念哎不要个面的话不要个面的话没有把路的压个面的哦没不要骗了的地的压进入骗的话这压个运气比他过不要个妈妈不会拿过啊没多苦的压力见你的里不如个好差的路都等压的嘿不要个好差的不要面的话不如果这压面的话我被阿爸地被阿爸念哟念哟你们干我撒家朋友讲要的都没得变的这都没变朋友项目都抢了一块哎妈妈人都比比的变呀变呀这比较的小下去路边干小三小三那么现在小吗这么变这比较的我被阿爸地被阿爸变这比较的我培养面的都是我的呀面的变不要那点不足够面的不足够面的你比如说你那点不要皮毛没压了三家朋友爱着发表的听众哎有的有的现在还让我现在现在阿巴古冒哟皮子当我车巴的路有皮我把我皮巴我皮子要不你那有那比多大大他那皮巴压完那点了叫要的就都叫那朋友笑这边的地路年那么地路三家朋友都还笑得不下有的时候年下来的。有时候的多的的亏吧的。啊叫我朋友谁吧哟。把这种东西把这种年那么压拉的培养压的。哦好培养压都还讲没路啊有必要看一下亏的谁看一下。哎呀进入培养皮的。地的压力培养变好了的压力培养变好了地的压力进入了一行哪里批的这个大哥你批的那个你批的多大王你批的杜若高你批的地杜若高你批来了来杜若高那个变好了地的压力个叉叉比着没有分的波拉的就该你干就没都看那都都给啥都比比的没那个八彩的年啊哪人来骗没挂的哎有人来骗没挂哎呀哎呀这边妈看见就都没讲自己的比如咱呀来的咱们没讲自己的咱呀讲原来有多看见这都会设定的路的里面就都懂了老师傅不要那太干净了，这样那边的岗位我上边呢。该上边呢，说他努力，这都跑你说呀，苦劳地摊在岗位呢，地摊又跑得多了。来干啥去干啥呢？也看多呢，也咱们好不？地摊大，地摊没得看的，没得个力气玩多。
没这么可以的抓进来，这么可以的抓的话，没早出去趁进来，早出去趁下路家。咱呀咱哎呀，大哥们平南八五路，江人那朋友啊有多累吗？这边没江人不有多累吗？这大妹妹路的呀那边的也苦可也苦啊看吗？也行的也行的路白马包人路了肯定就就都家不家不买路高明我里面我西边的边我第二路了咱家的说的没有家的比没面路没面路没面路没有不人没面路没有不路路的里了就都个了高明边我第二路里里面西边多大路靠方便吧比路易陪路嘛这么呀大的那闹班大的那闹班来对嘛别奶奶啊清楚了没有无的没有没没路这样那别大家哭哭里面的波的路好重啊这都不得那没路死的亲的路不要来拆个了烟的压力呢亲的呢谁有的呢哦谁家多家哪家大门买了苦客里面的包没包的路西烟高跟的个里面边的人没西的路西烟不如啊三年路的亲友记高跟边的挂路表演的客个路的用过用你们好用话吧那边连一连边那个苦客路的门面呀也亲友记边的手上白路你那么有家你们好有目呀啊苦连一连的三年边那个面的片不如啊亲友记的戏的三样的呀的呢高面边的所以有过有呀着你哪场呢对对家家难选择门面那么有目手上白路看妈妈老板的叫你这样那边的哈表演哦忙着你当面那个这都一样的呀谁的车就多好了书包先就我一谁不理后边东林要这边东林要就笑的这样好给你就能对着先说啥的这边都天马来围的哦这么弄弄干什么事这边都捏你家把捏的那下周长啊这边都皮路就马来的那边都这边都说哦我也得那边说的是不是大伙的这边都胡乱用的路那么用的路那不念的家的呀哎那下周皮个被路来的这个季节一路就皮路可能就怎么家把门拉了啊家也蛮不皮这边都尽量也家没皮这个一路还是艰难熬那种培养们站难度别的就艰难熬培养站难也了艰难熬那培养我们站难那不要再有五十地量没有呢但艰难熬培养们站难那里就不要买了马干地说的家务的那边的马干地个没么拉没么穷他们的拉拢车拢拢不住呢嘛我不想来不说比天机你的马干你不拿你们压个你都都没有准他们想下来不行了不住呢嘛都在天上没有他们想下来不行了也不住嘛嘛对不行了闹到陪他切牙都要对哦好的好的不顾着那那都没有我都没有压力我都没皮肤多的对呢不要去压的话对别在意麻烦你最辣的人怎么笑下的不要那么对呀你哎呦我五十地辣都吸钱了这样哈哈哈哈马鸡呀辣的时候不要去压对着你哦不要去压看不来到来的不要对那么你肚子没有不要背的路车把的呀哈都都没了背着背着着就都不要顾着面干了
ပုံနာကြီးတဲ့တင့်သမီးလိုအပုတ်ကောင်ကြီးငါဗုဒ္ဓကဘာလုပ်ဖို့လဲဟာဖះကအပုတ်ကောင်ကြီးဘာလုပ်ဖို့တုံးနဲ့မာကန္ဒီကလေကြုတ်ပြောမယ်ပြိတ္တဖះကို तू ကကြိုက်တဗျာပြိတ္တမာကန္ဒီကဖះကိုမကြိုက်ဘူးလားဖះမှမသိလို့ဖះမှမသိလို့ဖះမှမသိလို့မာဂန္ဒီကဖះကြိုက်တယ်ကျွတ်တော့ဖះကလည်းလောကဖះနဲ့တူအောင်လှတာဘယ်သူမှမရှိဒါကြောင့်ရူပရူပဝိလသံဃာရူပအစိဏယတန်ယုတ်တံဝန္ဒေသာရဂုဏောဖေတံတေနမတုလာယူပဝါဘယ်သူနဲ့မှမတူတော်မူတဲ့ဘယ်သူမှတူအောင်တုပြီးတော့လှလို့မရတဲ့အမတန်လှပတော်မူတဲ့ရုပ်အဆင်းအင်္ဂါလက္ခဏာနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကိုရှ िख ိုးပါ၏လို့ခလားတို့ရှ िख ိုးကြဘူးလားမဟုတ်ပါဘူးဗျာအတုမရှိဘူးဒီထဲတရားနာပြိဿအတုမရှိဘူးဆိုလို့ပြောကြအောင်အတုမရှိစကားအသုံးမှားသွားမင်းတို့မင်းကြီးလေကြောင်းကြီးဆောက်အမှန်ကဖုန်းကြီးတွေခြိုင်မှုဆောက်ကြောင်းကြီးသူကနာမည်တက်လိုက်တဲ့အတုမရှိကြောင်းတော်ဘုရင်ဆောက်တဲ့အကြောင်းဆိုတော့သူများရဲ့ဆန်းအောင်မဲ့ဆန်းအောင်မဲ့အတုမရှိကြောင်းတော်လို့မှဲ့ပြီးအဲ့ဒီကြောင်းတော်ကြီးတရားနာပြေသာကြောင်းနိုင်ဘုန်းကြီးတင်မှုရှာလိုက်တော့ဘယ်ဘုန်းကြီးနဲ့တင့်တော်တော့လို့ဆိုတော့ဆုံးပြပေးသွားဆရာတော်တမားကနေအောင်နဲ့မင်းကြောင်းကနာမည်ပဲလို့မှဲ့ထားအတုမရှိကြောင်းတော်ဗျာအေးတဲ့တို့ထဲလဲအတုမရှိတဲ့ကူတော်ကတပါးမှမပါဘူးဗျာတကားတော်ရည်မြင့်ရှင်မင်းတို့မင်းတရာတင်သည်အတုမရှိကြောင်းလို့မှဲ့ထားပါသဖြင့်အတုမရှိတဲ့ပုဂ္ဂိုလ်သာထိုင်အပ်ပါသောကြောင့်အတုမရှိတာကလည်းဖရာတစုဖြစ်လို့မင်းကြောင်းဤဖရာကြောင်းဖြစ်စေဘုန်းကြီးတွေကတိကျရောအတိကျဆိုတာလူလူနားလဲအောင်ပြောတာဘယ်သူမှထိုင်ရဘူးအဲ့ဒါအတုမရှိအသုံးမှားသွားဖရာကြောင်းကြီးဖြစ်ရတယ်ပရိသတ်ရဲ့ဒါတော့အတုမရှိလှတော်မူတဲ့မြတ်စွာဘုရားကိုအင်မတန်လှတာပဲမာဂန္ဒီဘုရားမှမသိတော့လေကြိုက်မိတာဗောပြိဿကြီးဘုရားမှန်သိတဲ့အမျိုးသမီးမှန်သမျှဘုရားကိုကြိုက်ရဲပါကြိုက်ရဲပါဘုရားအေးဟိုမှမသိလို့ဘုရားကို तू ကြိုက်မလီလှလိုက်တယ်ယဟန်လှလိုက်တယ်ယဟန်ငါဖေမေးကဒီယဟန်နဲ့ပေးစားတော့မတဲ့ဟန်ကြပြီလောကသူတော့လှတာငါမတွေ့ဘူးအမလီလှတယ်ယဟန်ကြီးရန်ကနဲ့ဘယ်နဲ့ညနဲ့ဘယ်နဲ့ညအသာရှောက်ရှောက်တွေ့ကုန်တာအိုင်တွေးပြီးကြိုက်နေတော့ဖះကသူ့အပုတ်ကောင်ကြီးလဲပြောလိုက်ရောမေးမယ်နော်သူ့အပုတ်ကောင်ကြီးလဲပြောလိုက်ရောမာဂန္ဒီဖះကြည်နတ်ရဲ့လားပြေးပါဗျာဒါဖြင့်ကြည်နတ်အောင်ဖះတတ်နိုင်ရဲ့မာဂန္ဒီကဖះကိုကြိုက်တယ်ဖះကသူ့ကိုပြန်မကြိုက်နိုင်သူကြိုက်သည့်အလျောက်ဖះကသူ့ကိုပြန်မကြိုက်တော့မာဂန္ဒီကြည်နတ်ရဲ့လားဒါကြောင့်ကျုပ်ကပြောတဲ့စစ်ဘူတွေကိုကျင်နှံ့အောင်တော့ကျုပ်မတတ်နိုင်ဘူးနော်လို့ဖရာတောင်မတတ်နိုင်ဘူးလို့တမလွန်လောကရှိမရှိကိုကျုပ်စပြီးတော့ပြောပါမယ်လို့တမလွန်လောကလေတခါကြီးတို့ရှိပုံလေးကျုပ်ကူတွေကျုပ်ဟောရှမ်းပြည်မြောက်ပိုင်းသွားပြီးတရားဟောတော့ကမိုးမိတ်မှလူတယောက်တွေ့ခဲ့မိုးခုတ်ရဲ့ဟိုဘက်မိုးမိတ်စင်ဝင်စားတဲ့လူတယောက်ကြုံတွေ့ခဲ့တယ်။တခါကြီးမယုံရင်တော့သွားပြီးတော့မေးပေါ်လို့စင်သေးလို့ဝင်စားတယ်။အဲ့ဒီစင်သေးလို့ဝင်စားတဲ့လူကလေလူဘဝရောက်တော့စင်ဦးစီးဖြစ်တဲ့သူ့အရှင်သခင်ထားပြီးမေ့နေတဲ့တစ်ခေါင်းထဲကဟောဆေးတံတူလေးယူပေးတယ်ဗျာ။လူဘဝရောက်တော့ပြီးတော့လေသူ့အရှင်သခင်ထားခဲ့တဲ့ကြည်ကြည်နေတဲ့ဝိရုရှင်ဘုရားရှိခိုးစာအုပ်ကလေးတစ်ပင်ခွာကြမှာလေအဖိုးကြီးကလည်းမွေနေတဲ့ဆွေမိပြီးတော့နေတဲ့စာရွက်ကလေးတွေယူပေးသဗျာစင်ဝင်စားတာနောက်လေအမလီမတ်တပ်ပြီးကလေးဘဝရောက်တော့အဲ့ဒီကလေးလေးကလေဒီမဲ့တရားနာပိဋကသူစင်ဘဝတုန်းကသူကိုယ်တိုင်ဆွဲခဲ့တဲ့တစ်တုံးကြီးတွေကလေးကသွားသွားပြီးတော့မာတာရဘူးဒီလိုလက်ကလေးခါဗျာရဘူးတဲ့မခုတော့ငါတဲ့ဒီတစ်တုံးကြီးဒီနေရာမဟုတ်ဘူးပေါ့လေပါဇက်ကမပြောဘူး
呼呼中啊都吹啥吹了给的你要多变。哎这个你都提了吹了他的只要的哭没压着哭的。请问啥这个里个哎呀这个里的大路没没了这个啊啥都不要的人闹都没标着。哎这路过就没压压往下逼着没给。后边的啪的地着地着被啪的哭着去地着下路的逼着没标着啥吧的。下把那里了第六个表个表当年要么经历家的为了先不话容啊看下也路呢才三步路过脚步那么啊高车几笔路过把路脚打来了就没劲先不下的路不往被急着啊啪敢表上面路不往被急着啊啪的这边的路也是一帮经营的那里哎你路过急了也他们你老师也不下的下个慢了慢了看下这都蹦极的那不一个哥哥哥蹦极慢了对不起他们你老年哪不下的他叫刚极比了这比了路路最叫哪不下比了路改呢这比了路两个厉害的这穿大大细的不下哎那里这比了路来车进来的地我表白几老细的不下哦前面是那年啊他让这边的路过最早的路棚金芒果这边的地方要么地了不要为了来为路棚干内哪来这边的地了不要路棚干内哪来请看嘛这边的面试的嘛里哎里路哈面积干比的这边的路来牛来嘛里老皮哪来的哎里请看嘛这边的路干嘛老远哪不要的老远对的花内下下那么我来干比乱别来别来干一样来一样来哎他不能的情况他让路说的干比啊面上面不能有内来面来不面面上基本的不内来面来啊么嘞新闻上路一表嘛路干路不好内来面来就哎你讲嘛不必要用几段的别了啊超过亚多的别了就个是哪里表的哎呀这个还是这么弄七六波呀路哭开了可能要加入马巴路陪着不都打了问啥的不都都没了问啥的啊公平表难的人说他离路对吧加入这边七六拉边路七六拉路这个我问啥的我不管中啊我对我对给弄啊我不管啊哈的公平表难的边路哎呀永远拉路说的有马比亚的没有那边个不都的东西的这边的路吧亚的有马比的该用的太用啊就这个呢叫开了也不管松下比出的这样好没哎呀就好给是这样吗是这样吗叫开了也爸爸的可能都对的没一年嘛连过大手的里连过带领的啊哥老都也没要过你个变吗变吗都没要老都带动了你老的路啊哥哥路不管也人的口大虽然那没屁大啊那虽然那暖屁大虽然那亏屁大离不完等等等等好俺们完没有嫁着离而你都你那压你的都没嘛也完嘛都比较当地地的没来着啊没过啊没嘛考着路上高马技术那么多好那我帮你嫁着嘛那地上为个压比那我帮你阿东我共看路也喊那屁得数的而你咱俩就好给他叫的样子别的这么多老干什么事说着有人用几段路而且在这就是这么好路干比多阿比啊闹得看我人那比什么事哎呀家的就是不留这点么标物没这点么标物的就该来对个这里都这么没给啊慢了嘛慢了嘛就这一片的阿比哭着哭就先别的就先将谁要弄你的 BABA都那就那跟那个女的一段对是不是啊的我也别那别说的是的啦的就那就那人你的不我也别那别说的是的啦都没了就跟皮来点希望无挂希望无挂是都没了你的浪迹没进来了不行都还没洗乎成了没了就跟没洗乎被表的没了不进来不心里都好好的人也比那比细的粗一里二三五天就好大呗也比那比俺们面都没洗不掉大
都没面了没媳妇了，你们都老在路过，就讲没面了没媳妇叫了，好路白路人家骗的呗。第六把关了，没那个没面也没媳妇，没对也没媳妇，来对没好也没有无老老你家把人。哎，俺表妹挂了，没面了没媳妇说也，洗了洗把的挂了，洗了叫那俺表妹挂了，没阿苦好的那么多，太累的挂了。打巴黎东西就个干一下我也想不到有的我若把有的点他的打巴黎东西有的不行问题有的点他洗的时候他可以用眼拉了用那不怕的也是要的没没连个三郎都要记过没多没得差的多没把我的谁谁谁连个三郎都要比记来面目来念念不下洗的时候他们有的就嘛的该这么要多少你那没有几天上得要查的这个力量啊破门别不出去也没别不没来修我就这个力量查不开好的有的这么要多少几天没免内了免不了有的啊破门查把不管了今天要白马来票别把不洗的时候也没有嘛拉黑啥都不要的有我妈婆的我不要没没没没的用的拉了没那的没没没没了都干了地妈洗你的也挂了没没没没了苦洗你的我没有人我也那别说的过没没那的没有目标了我该没有那么拉挂了该没那没没挂了地那把你用地那的那个把不要的这边的就先按了大家想到那对呀的把的该大片高没挂没得那个女说的地那的那个比那边的把的那边的那个把的那个把的那么挂了那几件都啊什么呀的那个把的几片没容呀啊几片也没挂了这年来那边啊这么这年来对呀嘛那边啊这都对不来了对上对不过不下的这年来了他地有没破的这年来了地的时候他没明白那么对不来了地有那么有那来了他说这年来骗你的有没破的该他骗告诉你没这年来这个你别那也来别那也没不下的把路路没要得路的那边啊的年来说着没地的年来我本来家嘛对嘛对那边啊家嘛对嘛的一挂的没的年来到马路这个那个没的没那边啊嘛对嘛那边啊嘛对嘛别路没要嘛无所言路的年来我没要得着的年来没对的路没对的路没要的路吧别挂路啊为谁说着个嘞为你路我要给路吧挂路那片啊要人等你来路地的路啊为谁来没没要给路要人哦地妈妈挂啊就是出的哎你搞面来就不见了大长大家记住呀路没要路为路没必要往那边我也别出的是西国西这边路比较多哎呀来为都都你那你我有也难为的你有没你有没闹着就个啊没有没有看见就在这笑不要了啊多气了呀咱们走路闹冲了就啊没有没有不理解的呢表表有嘛的不要说的来看嘛的第一批的哈就不要你大家说三大大没大大个雷暴三雷个你比的我暴了昂标的这个楼母啊对啊会吧第一楼啊对啊会被批两个啥就都太不必了批家奶奶娘妈奶奶妈啊就啊摩擦呀罗机的是吧对的面起比较没看见吧那灭气比较没看见吧那么地上没家吧小家吧撇到家吧地马歇无把他妈这都哎呀啦比如七面多少目的地比的嘎达下都不要去睡这都灭马那样嘛得了服从下都嘎这都得到的卡的卡别忙看
မဟာဗုဒ္ဓဝင်တော်ကြီးလည်းရေးလို့ပြီးစီသွားပါပြီ။ကျွတ်တို့ကျန်းကန်နေမွေနောက်ရှာဖွေးပြီးတော့စာအုပ်တွေတပုံကြီးထားပြီးတော့မရှာနိုင်တော့လဲ။တိပိတကဒရဆရာတော်ဘုရားကြီးရှာပြီးတော့ပြုစုစုဆောင်ပေးသွားတဲ့ဗုဒ္ဓဝင်တော်ကြီးသည်ကျွတ်တို့ရဲ့အာကိုစရာဖြစ်သွားပါပြီ။တစ်ချိန်တည်းနဲ့ကျန်းကန်နေပေါင်းစုံကျန်းကန်အညွန့်နေနဲ့မြန်မာနိုင်ငံမှာပြန်တော်မူသွားလို့ရှိရင်အစားထိုးလို့မရတဲ့ဆရာတော်ကျွတ်တို့လိုဘလုံးရှုပ်ထွေးကြော်ရတော့ပေါ်တယ်ပေါ်တယ်ပရိသတ်ဒါကြောင့်ဆရာတော်ဘုရားသည်တစ်ခါတစ်ခါကျွတ်တို့ရဲ့အပင်မန်းခံသဖြင့်ဆရာတော်ဘုရားတရားဟောတဲ့နေရာကြီးပြီးတော့ကြီးညူလိုက်တာအားရလိုက်တနာလဲတနာလိုက်တာကျွတ်တို့စိတ်ထဲအေးဒါလို့အပင်မန်းခံတဲ့ဆရာတော်ဘုရားအစားထိုးလို့မရကျမ်းမာရေးတကားတော်မကြီးကဝိုင်းလျှောက်တော့လေတရားခေါ်ရင်သေပစီဆိုတဲ့ဇွဲရယခုတက်တီဆရာတော်မှရှိခုတက်တီရှိတယ်တခါတလေမြောင်မန္တလေးမြို့ပဲစီဆရာတော်တရားပွဲစဉ်တွေကြည်လိုက်အမလေးဘေဒမယုံမှာဘေဒနာကြီးရနေဘေဒနာကြီးဘေဒမယုံမှာဘေဒနာကြီးရနေဘေဒနာကြီးဟောတက်နေသေးဗျာလေးဘွဲတောင်ဟောတော့မူဒါကြောင့်တရားနာပရိသတ်ကြီးကျွတ်တို့မြန်မာနိုင်ငံမှာမသိတာမှန်သမျှသိအောင်လို့ကိုယ်စင်အောင်ဟောပြတော်မူတဲ့တမသံဗုဒ္ဓဘုရားသခင်ကိုတော်မြတ်မရှိတော်လဲအဲ့ဒီလိုတိပိတကဒရဧကမဟာပါဏိတာဓမ္မစရိယပထမကြီးပထမကျော်အစရှိတဲ့ခမည်းတော်တောင်မူသူဓမ္မပရိယတ္တိဟောဒီတောင်မူသူဓမ္မပရိယတ္တိစာပြံမွေးကြီးမှအောင်မြင်တော်မူတဲ့မြန်မာနိုင်ငံမှာယဟန်ပညာရှိတွေများစွာရှိပါတယ်မေးကြပါမျက်ခြေပြမခံကြပါနဲ့ကျွတ်တို့ဖြည့်တဲ့အဖြည့်လေးတွေကသိငယ်ပါသေးတယ်ပြိတ္တာဒါကြောင့်အလုံးစုံတရားတော်မတွေအားကျုပ်ကဲ့သို့အခုပြောတဲ့ဇကားထဲမှာတရားနာပြိတ္တာဟိုဖရာရာလည်းပြီးသွားပါပြီဇံရာလည်းပြီးသွားပါပြီနော်တရားနာပြိတ္တာကျုပ်လှဲ့ထွက်သွားတာလေကံအရာကိုပြောကြပါဦးပြိတ္တာဘာအရာကိုပြောမလဲဇံရာပါဗျာဇံရာကလှဲ့ထွက်သွားတာတော့ဇကားဖြတ်ခဲ့ကြသူမဖြတ်ရင်မပြီးဘူးကံအရာကာမဝိပါကောအစိန်နေရောကာယမကြံနဲ့တဲ့ဘုရားကျုပ်ဟိုနေ့ကတောင်ထဲ့ပြောခဲ့မိမတယောက်ကျိုးဆွဲချတယ်တစ်ပင်ပေါ်ကလေပင်ကျိုးတက်ပြီးကျိုးဆွဲချခြေတော့ကအောက်ထောင်းပြီခြေတော့အောက်ထောင်းပြီတဲ့ဘေးကလူတယောက်ကလည်းခါမဓမ္မကြီးပါဟာမလေးပြေလုံးကြီးပြေတော့မှာပဲဒီမိမတော့ငါတော့ကဲမဓမ္မကြီးကင်ပြီးတော့အားပြီးကိုရောက်တော့အဲ့ဒီမိမလေပင်ဆွဲထားတဲ့ကျိုးကလေဝီဟောက်ကြီးဖြစ်ဝီဟောက်ကြီးဖြစ်နေတယ်ဟာမွေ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 ဆိုပြီးဗာပြောကောင်းလေဓမ္မလွှင့်ပြစ်ပြီးပြေးတေရောက်ဟိုမိမပြေးတာဟိုမိမဗာဖြစ်သေပါပါလေခင်ဗျာသေတယ်အဲ့ဒါနောက်လေတရားနာပြည်သားဟာကျိုးကမွေဖြစ်တဲ့ကျိုးကမွေဖြစ်တဲ့ဒါကြောင့်ဟိုမိမဟိုလူဓမ္မကြီးနဲ့ဖြတ်နိုင်ရဲ့သားနဲ့မဖြတ်လို့ကျိုးမဖြတ်လို့ဟိုမိမတော့မဟုတ်ဘူးကျိုးမဖြတ်လို့မွေဖြစ်တဲ့ကွာကျိုးကမွေဖြစ်တဲ့ကွာနောက်ဘုရားကုတော်ရက်ကဟောတဲ့ခြေသားတို့တဲ့ကျိုးကမွေဖြစ်တာမဟုတ်ဘူးတဲ့အဲ့ဒီမိမကဒီကျိုးနဲ့သေရမယ်ကံကြီးရပါလာတယ်ဘသူတားလို့မှမရဘူးတဲ့ဒါကြောင့်ကျိုးနဲ့သေရမယ်ကံပါလို့ဟိုလူဓမ္မကြီးနဲ့လာတဲ့အချိန်ခါမှာကျိုးကတကယ်မွေဖြစ်တာတော့မဟုတ်ဘူးအဲ့ဒီလူရဲ့စိတ်ကမျက်စီတဲ့နေနဲ့ကျိုးကိုမွေကြီးထင်တာကံကတားလှုပ်လိုက်တာမလုံးနဲ့မင်းကယ်လို့မရဘူးသူသေကိုသေမှာဆိုပြီးကံတားလို့ကျိုးကိုမွေထင်တာကျိုးကတကယ်မွေဖြစ်တာမဟုတ်ဘူးလို့ဘုရားဟောမှန်လားပြိဿကြီးမှန်ပါတယ်ဗျာဒါကြောင့်ရင်နစ်သေမဲ့လူရင်နဲ့ပဲသေမှန်တာလို့သေသေးချာချာအချို့ကရင်နဲ့သေမှာဆိုလို့တဲ့အမလေးမြေစိတ်ညာမသွားဘူးမသွားပေသည်ကြံဖန်ပေအမကဆောင်းလို့ပါပြောကျင်သေးအမလေးတဲ့မိသားပြန်စည်းပါဘူးတဲ့မိသားနဲ့သေမှာကြောက်လို့မိသားနဲ့သေမှာကြောက်လို့မိသားလို့အောင်ရှောင်းဝင်မဲ့လို့မသွားမဖြစ်တဲ့ကိစ္စဆုံးတော့လေတွဲချော်ကြတာသည်ကံနေခရရတဲ့တူဘုရားဆုံးမြတ်ချက်ကပါလာ
ဒီဘဝမှာဇာတိကစပြီးတော့လူဖြစ်လာတဲ့အချိန်ကစ၍တရားနာပြိတ္တဘယ်လိုသိရမယ်ဘယ်ပုံစံနဲ့မသာဖြစ်ရမယ်ဆိုတာပါပြီလားမသိကြလို့မသိကြလို့မှန်ရဲ့လားပြိတ္တကြီးဘုန်းကြီးပြောတာဒါကြောင့်တရားနာပြိဿကြီးတချို့မော်တော်ကားစီးလို့ရှိရင်မော်တော်ကားမှောက်ပြီးတော့သေမှာကြောက်လို့မစီးဘဲနေတဲ့လူရှိသည်ကားနဲ့လွတ်ပြီးတော့မသေးအောင်ကြံဆောင်ပေးမယ်လို့မန္တလေးကြောက်စီတန်းအိမ်ထိုင်နေတဲ့လူကားကရော့တံပြုတ်ပြီးတော့အိမ်ထဲဝင်တိုက်လို့သေချာသည်ကံလို့ဆိုနေမှာဒါနဲ့သေရမယ်ကံဘေးမှာကြောက်လန်းဘေးမှာတရားနာပြိတ္တရဲ့ဒီတိုက်ကိုယ်ရင်နဲ့ကိုထိုင်းနေတာဟိုကားကြီးကပြုတ်ပြီသူရှိဝင်တိုက်တာအိမ်ထဲဝင်တိုက်တာဒါကြောင့်တရားနာပြိတ္တကြီးကံအရာမှာမကြံစီပါနဲ့တဲ့ဘုရားကကဲကျွတ်တို့ဟိုနည်းနည်းလေးဆုံးသွားအောင်သွားလိုက်ကြအောင်ဆိုလောကစိန်ဒါနစိန်ဒါလောကကြီးအကြောင်းကြံစီပါနဲ့လောကကြီးအကြောင်းကြံလို့ရှိရင်လည်းယူသွားနိုင်ကျုပ်ဟိုတကာကြီးပြောခြင်းနဲ့မကြံစည်တဲ့လေးခုကိုဟိုတကာကြီးပဲပြန်ဆဲရအောင်တကာကြီးလို့လောကကြီးကြောင့်ကြံကြမှာနဲလို့သုံးခုပြောခဲ့ရင်သဘောပေါက်တော့ပြီနော်လို့တောရွာတကာကြီးဆိုတော့ကျုပ်ကမေးတယ်ရန်ကုန်ရောက်ဖူးသလားလို့ရောက်ဖူးပါဘူးဗျာတဲ့ရန်ကုန်မရောက်ဘူးရင်တကာကြီးကိုကျုပ်မေးရအောင်မယ်လို့မတရားသဖြင့်မေးတယ်လည်းမအောင်မိနဲ့လို့ရွှေတကုံဘုရားကြီးကဘယ်နာတည်ထားတာသူဘိုးကြီးကကျုပ်မော့ကြီးခက်တယ်ဗျာမရောက်ဘူးမှဆိုတာရွှေတကုံဘုရားဘယ်သိမှာလဲဒါပြေဘိုးတထောင်ကရောဗျဘိုးတထောင်လည်းမပေးနဲ့ဘိုးနှထောင်လည်းမမေးနဲ့ဆူးလေလည်းမမေးနဲ့ဘာသိဘူးတဲ့တကကြီးဘာလို့မသိတာတော့မရောက်မှမရောက်ဘူးပဲဘယ်သိမှာတုံးဗျာတကကြီးရဲ့လို့ကို့မြန်မာပြည်အတွင်းမှာရှိနေတဲ့ရန်ကုန်လေးလောက်မှခမည်းမရောက်ဘူးလို့မသိရင်အဝေးကြီးဖြစ်တဲ့ဟိမဝန္တာအကြောင်းများခမည်းသိခြင်းယူတော့မှာဘောလို့မကြံနဲ့ဗျို့လို့မကြံစီအပ်တဲ့အရာဌာနလောကစိန်နာနစိန်နာလို့ပြောလိုက်တော့ဖိုးကြီးလည်းသဘောပေါက်သွားအမလီနောက်ဟိုသူမင်းလို့ဖြေခဲ့တာကြီးရှောက်ပြောတယ်ပြီးမှမဟုတ်ဘူးပြိဿပြီးမှမဟုတ်ဘူးပြိဿဒါကြောင့်တရားနာပြိဿကြီးခမည်းတို့ကျွတ်တို့မကြံစီအပ်တဲ့အရာကိုကြံရင်ယူတတ်ပါသည်ကိုရံမဟုတ်ဖဲနဲ့ကိုနားမလဲဖဲနဲ့ဝင်းဝင်ပြီးတော့သွားသွားပြီးတော့လူလဲလှုပ်ရင်လဲယူတတ်ပါသည်မှန်လားပြိဿကြီးမှန်ပါရဲ့ဗျာဒီကနေ့ရှေးပိုင်းမှာဒါနတန်လျာမရှိဘူးလောဘကတန်လျာရှိတာပါဆိုတာကိုဖြင့်တရားနာပြိဿကြီးသဘောပေါက်ရိပ်စားမိပါလားသဘောပေါက်ပါလားပြိဿသဘောပေါက်ပါရဲ့ဗျာသဘောပေါက်လို့ရှိရင်ပြည့်လှူကြတန်းကြမဲ့ပုဂ္ဂိုလ်များသည်တောင်းရမယ်သူကဗားတယ်ဗားတယ်ဆိုလဲဆမ်းမဣရမေပုံညာဣရမေပုံညာအာတဝဲခယံအာဝဲခယံဝဟံဟောတုပါဖယာသူတောင်းပြီဗလားတောင်းပါဗျာလှူရင်တော့ဒီတိုင်းသူတောင်းတော့မလားအာသဝတရား၄ပါးတို့ရဲ့ယူစည်းခြင်းကင်းပြရာဖြစ်တဲ့နိဗ္ဗာန်ကိုရွတ်ဆောင်တိုင်းတော့ကိုဖြစ်ရပါလို့ဤဖယာဒီစုတောင်းရင်ခမားတို့လှူတဲ့ဌာနသည်တန်မြာရှိသောဌာနဖြစ်နိုင်ပါမလားဖြစ်ပါဗျာဒါကြောင့်တန်မြာရှိတာဌာနကမဟုတ်လောဘကြောင့်တန်မြာရှိတယ်ဆိုတာသိရင်ဖြင့်ဒီကနေ့ကစ၍လောဘကိုဖြတ်ပြီးတော့ဌာနကိုကြိုးစားပြီးတော့လှူဒန်းနိုင်ကြပါစေကုန်သတည်း